ကိုမင်းနဘွေးနိုင်တယ်ဘာဒီကိုမင်းကတော့ပိုက်ငါပဲရှင်းတဲ့တပွဲ6ပြည့်နှင်းတဲ့တပွဲအခုဒီတပွဲပါထက်နိုင်မယ်ဆိုတော့ဆက်ဖြစ်ရအောင်ပြန်နော်အမအရမ်းကန်တယ်အဲဆက်ကတော့တောင်းလိရှိမယ်ရယူတလီနလီရှိအောင်မယ် တော့လေးထဲမှာစကားပြောနေရဟမ်ရိုက်မရတော့ဒီမှာပေးလိုက်တလီနော်တလီတလီတလီ Okay, wah, kau ingat tak orang? No, di kebun ini new ni ada. Jom soal ni dah lom cium kena air lom, kena nak cakap cium ni ada. Hei, ชิดอูชิดเราไปดาชิดอูชิดเราไปดาแม่เราตู้ละบอตู้ละบอเฮาเดกวนยามเมื่อวานดูละบอจนไลฟ์ไม่รู้อยู่กะเนาะมาจนเราตลอดเสียนเอาจนไลฟ์ฮะงาไหนแล้วมาเปลี่ยนบามาไม่รู้ อ๋อเนี่ยก็ลงได้ครับวีนี่ละบ่าอ๋อๆนี้เนี่ยนี้เนี่ยนี้เนี่ยเปลี่ยนนั้นเนี่ยอันนี้ก็ได้อ๋อๆๆๆเสร็จอ่ะเสร็จมั้ยเว้ยโหลเจ้าผู้เว้ยแกนี่ เดี๋ยวไปเลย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 เด
谢谢，这里亚宾，好点的。谁啊？你那边，你在哪里？江西那边。哎，这个，江西那边。江西的，走过来的，走过来的。哎，忘记了。那边，那边。啊，是吧？对。哪里的宝宝？就在南门城路。错了，那个地方，老在那，现在地方蛮大的。下来来，你叫没？亚比。啊，对了对，没有我个。亚比哇！哎呀，哎呀。两串的，少一串都要来嘛，七种串都要。
three left. Okay, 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 แล้วตรีบาแกมาแล้วตรีบาแล้วตรีบาไปกันได้ครับไปเปลี่ยนเนี่ยมาเนี่ยมันเอาเปล่าเนาะถ้าไลน์มานี่ไปซื้อเจดุแล้วออกไปเนี่ยล่ะ Hello. Oh, cháu giờ tới giờ tìm người cần cả là đang chờ. Chú bảo mang lên từ vì cháu giờ tông mẹ cũng mới nói tông nhận. Cú lê về chi vậy? Oh, được rồi. Time belum jalan. Time ini. Ini dah, ini kan. Buat teraja. Hello ya, babu gua. Magaro three leba, no? Three leba, no? Kudu jauh jauh macam tu, nak apa tanya cina lah? Three leba, no? Kita naja bang ya, okay bang, no? Full leba, full leba, mat. Oh, malay. Okay, bang. Okay, my Jiko Navy. The Jiko is the way. Yeah, why am I? I'm not going to be here. Oh, let it go. You know, Johnson had to say shit. I'm not going to Oh, go on, yeah, no? Matt, fight leba. Fight leba. Come back again, you know what I'm doing? I'm going to be here. You're not coming back up. Ah, this is very cheap. Yeah, yeah.
ဆရာလေးဖိုက်တယ်တဲ့ဒီပွဲနိုင်ပြီဆရာလေးတဲ့ဟုတ်ကဲ့ပါအနိုင်ရှုံးကတော့ပွဲပြီးမှသိရမယ်နော်ကျွန်တော်အလုံးအပေါက်က12ပေါက်ပါတော့ပြောလို့မရပါနော်left fiber ဘာလဲ left fiber ပါဗျာနော်ကိုမင်းပြန်ဝိုင်းလားကိုမင်းမပြန်သေးပါဗျာတော့ရှိပါသေးတယ်အတန်မထွက်တော့တော့ပါမ left fiberကိုလေးလုံးလုံးမှာတော့စိတ်ကမငယ်တော့ဘူးစိတ်တွေတည်နေတယ်ဘယ်လိုဟောရမလဲကွာတော်လိုက်တော့တခါလိုက်ရင်နေရရင်တော့မလိုက်ရဲတော့ဘာလဲတော့ဖိုက်ပါအဲ့ဘာလဲဖိုက်ပါဟေးတရားလဲဒီဓာတ်ကြံနေမက15ပါမက15ပါဒီဘွဲကတော့ကိုမင်းဟာလေဆောင်းငယ်ဆောင်းငယ်ပြီတော့ကောင်းပါလို့ဟမ်ငယ်နေပြီကြွေးနေကောင်းတယ်ငယ်နေတယ်ပါကမင်းညူကြီးလိုက်ဆားတော့အေးလေချင်းကအစားငယ်လည်းပြောတယ်ပါဆိုင်တယ်နေရာနဲ့သူစကားနဲ့သူရှိမှာဟောဟဲ့လားဘာလုပ်လဲလေအလူတွေကောင်းလေးလှုပ်လိုက်ပါဘယ်လိုလဲနောက်ကကြည့်ရတယ်လားဟိုဘက်လှုပ်လိုက်ဒီဘက်လှုပ်လိုက်ကြည့်ရလမ်းပေါ်မှာရှင်းအောင်မကြနိုင်ဘူးလုတ်တယ်ဟာဟိုကကလည်းခေတ်စကားတော့နည်းနည်းကြည့်ပါလားဘာကြီးလဲအဲ့ဒါကောင်းပါရဲ့ကိုမင်းဟဲ့ဆက်ပါရဲ့တူဖိုက်ပါဆာပါနဲ့ဦးကျော်ကတင်းလို့မနေဘူးလားလို့အနားမှာဘုရားပါအော်ဖဲရဖဲရမှုသောက်ကိုလေလေနဲ့ဆက်ရတယ်干嘛呀？干嘛？丢废吧！丢废吧！加油吧！好的，咕噜嘞，搞点点美女嘛。Hello。355ဥပြောင်ရှိပါရဲ့ဗျာတော့လင်းပြန်ပါသလိုဥပြောင်တောင်းမှထားတာပါ ယာယူပါ ဟေး
ဆက်လေးကုံတော့မယ်အမက35ပါနော်ကောင်းပါတယ် DJ ဘူးရေ45ပါ48ရှိသေးလားရှိသေးလားရှိအောင်ဟဲ့ကြောင်းအောင်ကန့်ပါဟေးไฟไฟออมมาดูบาเอ๊ะมาดูไฟออมบาเว้ยยาดูบาเฮ้ยไปเอาไปดีกูดิมาซ้ายไปดูละกองซ้ายมาละเสร็จแล้วจ้ะ10ไฟบา10ไฟบา2ปวยลงกูมีรุ่นไหนได้ล่ะเนาะน้ําเลยน้ําเลยไทยก็ได้น้ําเลยโอเคกล้วยชะเรามาย้อนล่ะกูรู้ย้อนแล้วจะย้อนไปล่ะได้เปล่าพี่ดิด่าแค่แต่ปวยสุดีรองเนี่ยดูดิเกงกองเอาไปล่ะအဲ့မှာဆုံးငါ့မှတ်ပြလိုက်တယ်သူကလည်းတမတ်သားဘူးဟုတ်ပါဘူးဟဲ့ဘယ်လိုလဲဘူးကတမတ်မှမပြီးတော့ဘူး15ပါပြီးတဲ့အထိတမတ်မှမပြီးတော့ပြီးတဲ့အထိ10မှတ်တော့ပြီးလိုက်ပါမင်းရဲ့ပြန်မှာချလာတော့အခုဘောင်းစကားပြောမှမသိဘူးကွာနားမလည်ဘူးလို့သူပြောရယ်ဟာယူပါဟုတ်တယ်ကျန်တော့ခေါင်းပါမင်းရောပြန်မှာချပြန်မှာချလာလို့ပဲတဲ့ဒီလားကဘာတရေပြင်နေဘူးပြောရပါဘောဩအဲ့တော့ပြပြတလေးဖြစ်တယ်လို့ပါလာလိုက်ပါနော်ကျင်နေရောင်းပါခင်ဗျာတောင်းပါဘယ်နော်စိတ်ကစားစိတ်ကစားချင်စိတ်ကစားချင်မဲ75ပါ75ပါရာယူပါဆက်ရခေါင်းကိုလက်စလိုက်ရဲ့ဒီဝင်ခေါင်းတုံဟိုအသေးသေးယူရခွေဝေးဝေး85ပါကိုယ်ချိန်သွားပါပြန်နော်85ပါ85ပါ85ပါအာရပါဖိုင်အိတ်ပါဖိုင်အိတ်ပါဖိုင်အိတ်ပါဟေးဒီဘဝတော့ဘယ်ကလဲရဲ့အဲ့ဒီဘဝလဲကျောင်းတော်ကကျောင်းမောင်းဟုတ်စပါရင်ကောင်းပါစီရလေးကကုန်းယုံကပြန်ထလာကြာကောင်းပါဒီကြီးကူးရဲ့ကြာတယ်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 85ပါ58ပါပတဲပဲလား85
那个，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 那
ประเด็นดีจิบูปะกะเนี่ยเสไอ้บาเสไม่ใช่เสไอ้บาเสไอ้บามันก็เสไอ้บาเนี่ยนะโอ้มาเลยว่ะเอ็กซ์บาร์อ้างเหรอเนี่ยได้บ่เฮ้ยมันNice, ba. Nice, ba.我有家我有家家里我有来是吧ခဏလေးပါတိုင်းအောင်ခဏခေါ်တော့ပါဗျာနော်အမကတော့လက်စ်စ်ပါဗျာဟောဘိုးလေးအောက်ပဲအောက်ပိုင်းကနေနော်ဟာဘာခေါ်လို့လဲရေကျောအောက်ပိုင်းသုံးချက်ကောင်းလို့လဲအဲ့ဒါမင်းကလည်းပဲခြားပြီးလားเอาไว้เลยครับผมไม่รู้เนี่ยเอาไว้เอาไว้ครับครับไม่เนี่ยครับโดนเนี่ยเหรอเฮ้ยมาดิฮะเจ็บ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 我认识吧？雷文识吧？啊，哎呀，这边，大概能听到，我反正没有。认识吧？认识吧？不应该的，喏。ไปละไงตําเลยเนี่ยมวยเนี่ยมันไม่สูงหรอกมวยเนี่ยไหนวะเนาะแค่ได้ชมเลยสูงมวยเนี่ยสูงจริงมั้ยพี่บอลI'm gonna do it.
ไอ้ตัวบ้าแกจ้องแต่อ่ะมัดเปียๆตัดลาเปียๆ DJ Bu ye ha kau mah jadi ya dua eba ကျမ
这些不会太难玩的米啊，那天把不会进来的剩的米阿伯要吧？行行，现在都上米了，都开毛了，都开毛，别他妈没有上米了，都开毛，太贵了。哎，阿龙妹，这都买的嘛？喏，就讲这位哦，就讲十块那块，我估计起码也要两样西多的，喏，等我一秒嘛嘞，下来他们比较少那多的，喏。哎，来往必须去的，下来不带的要过门，起码也不带的要掉钱的，然后这都买一点嘛，哎，你过一点嘛，给你啥了，我是拿发的，你过来发给你了，这里比关机嘛，我等一下我们路边碰那个当不完了，当六分钟呢，碰那个当一下吧，我是拿发的，你过来都要少个单来嘛，喏，少个单来嘛，怎么样？阿龙，这都买一点嘛，哎，好啊，还是给我发的了，掉了就，下来掉了用来发的。都是水面的，你要讲都是三毛。阿龙，这都买一点嘛嘞？好，敲档敲档啊，敲档啊，来来来。